メンセイネゴゴメンジャンドゥイミレカナマレヒンコーナーハアミンソンティコンタトワレアドゥイネピョヤレセイコーネスウィヤレペレイメルビアガネテイドゥレအလွမ်းဆိုရဲလေတွေတိုက်ခတ်တိုင်းတစ်ဖြက်ဖြက်လွန်လူနေခဲ့ရတာပေါ့မင်းကြောင့်မတွေ့ပဲအိမ်မဲဆိုရဲညာတညာလုံးမိုးလင်းထီမင်းစိမ့်နဲ့အိမ်မရခဲ့ဘူးတော်ရောအလွမ်းလို့ခေါ်သလားကလေးဖြစ်ဒီမူတိုင်းဟာပျက်စီးနိုင်တဲ့ငါချစ်တွေမပါဘူးဆိုတာကိုမင်းကိုတက်တည်ပြလိုက်ချင်တာကလေးရဲ့စားတွေ့ခဲ့တဲ့ပေါ်ရိပ်လေးကနေငိတ်ကြည့်ရတဲ့ကြောပြင်းလေးအစုံအလွန်ပန်းနေတပြည်လုံးပွင့်နေနေဝင်ချိန်တွေကိုငါမုန်းနေအိမ်ပြန့်ချိန်တွေကိုငါမုန်းလေအထူးသဖြင့်ငါကငါအရန်မုန်းလေမင်းတော့အရန်ချစ်ပါတယ်ဆန်းတော့ဆန်းနေကလေးရဲ့လိုချင်တော့မရရအောင်ယူတတ်တဲ့ငါမင်းတော့ငေးကြည့်အောင်ပဲတတ်နိုင်ခဲ့တယ်လေကိုကဘုံတလုံးဆိုရင်မင်းဟာစနက်တယ်လေပေါ့မင်းထွက်သွားတာနဲ့ကို့ဘဝဘာဆက်ဖြစ်မလဲမင်းတွေးကြည့်ပေါ့ကိုလိုက်နေခဲ့တာမဟုတ်တလို့မင်းလည်းပြေးနေခဲ့တာမဟုတ်ပါဘူးအစားတွေဟာကိုရိုးမျိုးဟာဝေးကွာလုံးနေခဲ့တာမဟုတ်လားဖြစ်ချင်အဖြစ်ဆိုတဲ့ခေါင်းစဉ်ဟာကိုတော်တတပါကလေးမင်းဟိုအစဉ်ပြေပြေဖြဖြောရွှေရွှေပဲကိုအမြဲတမ်းမြင်ချင်ခဲ့တာပါငါတို့မတိခဲ့ကြတာတခုဟာစုံနိုင်ခွင့်နေမှာ Inspire Day 3ပါလာခဲ့တာကိုပဲ